အဲဒါကြောင့်နှစ်ပေါင်း800အတွင်းမှာပထမအဆုံးအကြိမ်အများပြည်သူဝင်ခွင့်ကိုပိတ်လိုက်ရပါတယ်။မျှော်စင်ကြီးကိုကျိုးရင်လည်းဆွဲမထားနိုင်ပါဘူး။ဘာလို့လဲဆိုတော့စကြင်ကြောက်တွေကအလွန်ကျွတ်ဆက်နေပြီးကျိုးပဲ့သွားနိုင်တဲ့အတွက်ပါ။အဲ့ဒါနဲ့သူတို့ကမြေကြီးတဲကမြေသားတွေကိုခွဲစိတ်ကူးတာလိုမျိုးဖယ်ထုတ်ဖို့ဆုံးဖြတ်ခဲ့ကြပါတယ်။သူတို့ကစောင်းနေတဲ့ဘက်ကိုအလေးမတာမျိုးမဟုတ်ဘဲမျှော်စင်ရဲ့မြင့်နေတဲ့ဘက်ချမ်းကမြေသား38ကုဗမီတာကိုစနစ်တကျဆွဲထုတ်ခဲ့တာပါ။အဲ့ဒီနောက်မှာတော့ကပတ်ဆွဲရနဲ့ပဲမျှော်စင်ကြီးက16လက်မလောက်နောက်ပြန်တက်လာပါတယ်။အဲ့ဒါကနောက်ထပ်200စာလုံလောက်တဲ့တည်ငြိမ်မှုကိုရရှိစေပါတယ်။တကယ်လို့ brother တို့ကဒီလေကားတွေကိုတက်ခွင့်ရမယ်ဆိုရင်ထူးခြားတဲ့ခံစားချက်ရနေပါလိမ့်မယ်။မျှော်စင်ကစောင်းနေတဲ့အတွက် brother တို့ရဲ့အုံနောက်တွေကဝေဝါးဖြစ်သွားစေပါတယ်။တခါတည်းရနိုင်ရန်ကိုမှီလိုက်တယ်လို့မျိုးတခါတလေဘေးကိုပြုတ်ကျသွားမလို့ခံစားရတဲ့ဟာလွန်ခဲ့တဲ့နှစ်800ကမှားယွင်းခဲ့တဲ့အင်ဂျင်နီယာရဲ့တွက်ချက်မှုရဲ့ရလဒ်ကိုကိုယ်တိုင်ခံစားကြည့်နေတယ်လို့ပါပဲအဆုံးသတ်မှာတော့ပီဇာမျောစင်ကြီးကလူသားတွေရဲ့ဇွဲလုံးလာကိုပြနေတဲ့အမှတ်သားတစ်ခုပါပဲကျွန်တော်တို့မြေပြင်နေထားကိုလစ်လျူရှုခဲ့တဲ့တင်ချာတွက်ချက်တွေမှားခဲ့တယ်ပြီးတော့အဲ့ဒါကိုပြန်ပြင်ဖို့နှစ်ပေါင်း1000လောက်ကြိုးစားခဲ့ကြပါတယ်ဒါတောင်မှမျောစင်ကြီးကတော့အားလုံးရဲ့ကြားမှာမယိုင်မလဲဇက်တိုက်ရှိနေသေးပါပဲမျောစင်ကြီးကိုနှစ်စဉ်လာရောက်တဲ့ခရီးသွားပေါင်း350ကျော်လာရောက်လိရှိပါတယ်ဒီလိုဗီဒီယိုမျိုးလေးကြာရင် Landify Channel ကို Like and Subscribe လုပ်ပေးကြပါဦးသိချင်တာရှိရင်လည်း comment မှာမှန်သွားပေးလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်